အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ပူတင်း audio channel ကနေပြီးတော့ကြိုဆိုလိုက်ပါတယ်အခုဖတ်ပြပေးမယ့်ဝတ္ထုတွေကတော့ဆရာမဂျာနယ်ကျော်မမလေးရေးသားခဲ့တဲ့ဇာရိတမန္တန်ဆိုတဲ့ဝတ္ထုလေးပဲဖြစ်ပါတယ်ဒီဝတ္ထုလေးကိုမဖတ်ပြသေးခင်မှာကျွန်တော်ရဲ့ပူတင်း audio channel လေးကို like and subscribe လုပ်ပေးဖို့တောင်းဆိုပါရစေခင်ဗျာဖြစ်မှာဖြစ်ရလိဗျာအမှုကဘဲနေတော့ဥပောက်ဒီဟာတရွေသာအာရပါရကြီးအော်ရလိုက်ချင်တော်ဒီသို့တော့ပေတရာလမ်းမ၌ဖြစ်၍မြို့သိခါပြုံးနေလေသည်ဥပောက်၏အပြုံးမှာချိုးစားကြီးများစွာပြုံးနေပုံမျိုးမဟုတ်ပြုံးနေသည့်ဂျားတဲ့ကမဲ့လဲမဲ့ထားသည်အမဲ့တွေကမှကြုံမောင်ကိုပြုံးငါကြည့်နေသည်ကြုံမောင်သည်ဥပောက်အိမ်သို့ထွက်ခဲ့ရာလမ်းတွင်ဥပောက်နှင့်ဆုံမိ၍အမှုအကြောင်းကိုဂယုဏသက်စွာတည်င်းမိလိုက်ခြင်းဖြစ်သည်မိမိအားပြုံးကြည့်နေစရာအကြောင်းမရှိသဖြင့်ဥပောက်ကိုစိုက်ကြည့်ရင်ကျော်မောင်မှာအံ့အားတင်သွားသည်ဖြစ်မှဖြစ်ရလေဗျာအမှုပဲနဲ့တော့ခုတခါတုန်းကလည်းဥပောက်ကိုဒီအမှုမျိုးနဲ့ပင်သတင်းမိခဲ့ဖူးပုံကိုသွားအမှတ်ရလိုက်သည်သူစဉ်ကဥပောက်ဤမျက်နှာကြီးမှာအုံမိုင်းသွားကသပင်းကြီးချလျက်ခေါင်းကိုယ်သာရမ်းပြရှာပုံကိုယခုတက်တိုင်းမြင်အောင်နေသေးသည်မပြောချင်အောင်ငင်းငင်းငန်ငန်ဖြစ်နေ၍ကျော်မောင်သည်အလိုက်တိစွာတိတ်နေခဲ့ရသည်အရှက်တာပါပဲကွာဥပောက်ထံမှနောက်ဆုံးကြားရသောစကားကိုယခုတိုင်နားရဲနင်းနင်းတီတီကြားရောင်လာသေးသည်အမှုဖြစ်ပုံချင်းလည်းသူသည်တရေမင်းမြန်ရပုံလည်းသူသည်သို့တော်ဥပောက်၏အမှုရာကိုကြည့်ကာကြော်မောင်မှမစင်စားတက်လောက်အောင်မတွေးတော့တက်လောက်အောင်ဖြစ်သွားလေတော့သည်ကြော်မောင်သည်ဥပောက်ကိုအကျွမ်းသဝင်ကြီးခင်မင်ခဲ့သည်မှာကြာမြင့်လေပြီဥပောက်နှင့်ရွာနေချင်းဖြစ်ခဲ့ကြသည်ဥပောက်ထက်စောကကြော်မောင်ကမြို့သို့အရင်ရောက်နှင့်နေသည်မြို့ပေါ်တွင်အစိုးရစဘာတိုင်တစ်ခု၌ပေါင်တိုက်စီ၏အလုံးလောက်ခါတော်သို့စဘာချင်းစင်းတိုင်းဥပောက်အိမ်တွင်တဲအိမ်စားရင်အဖြစ်ရင်းရင်းချာချာဖြစ်ခဲ့သည်ဥပောက်သည်အေးအေးလူလူနေတတ်လေသည်အမူအရာဆိုရင်လည်းမထုံတတ်သေးနှင့်ဖြည်းဖြည်းလေးလေးကြီးဖြစ်သည်ခေါင်းကိုပြောင်းနေအောင်ရိပ်လျက်ဖန်ကတုံးကိုဖြူဖြူစင်စင်ဖွက်ထားသည့်တပတ်ပိုင်းကလေးနှင့်ထောက်စင်ပတ်ထားသည်အပေါ်အိမ်ကြီးဝခဲ၏ဥပောက်ကိုဘယ်ချိန်တွေ့တွေ့ပိတ်ဆက်အဖြူကျူထရန်ကွက်လုံးကြီးအနီတို့တို့တပတ်ခေါင်းပတ်နှင့်တွေ့ရတတ်သည်တောင်တင်းတုတ်ခိုင်စူဖြိုးသောကိုလုံးရှိလေသည်အသားကညိုကပြောင်လက်နေသည်သူ၏တွေ့ကောလျက်ရှိသောနှခမ်းမွေးပပနှင့်မျက်လုံးပြူးပြူးကိုမျက်နာပေါ်၌ထူးထူးခြားခြားအရင်မြင်နိုင်သည်မမတ်ရရသူမျက်နာကွက်ခနဲပေါ်လာရအောင်မျက်နာထားချိုလာသည်တောတွင်ပူပူဆူဆူဖြစ်နေသဖြင့်ကြောက်ကြောက်လန့်လန့်နှင့်မြို့ကိုပြောင်းပြေးလာခဲ့သည်တောမှာစဘာပေါ်တဲ့အချိန်ဆိုရင်ကြောက်ရတယ်ကွအစိုးရတပ်တွေဆင်းလာပြီးတစ်ဖက်နဲ့တစ်ဖက်ပြစ်ကြခတ်ကြမီးရှို့ကြနဲ့ထိတိလန့်လန့်နေရတယ်ကွာအစိုးရနဲ့နင်းနီကကမြို့ပြောင်းနေရင်မကောင်းလားဟုကျော်မောင်အားတိုင်ပင်လေသည်ကျော်မောင်ကတောကအခြေကိုဖြတ်ခါမြို့တက်နေမည်ကိုသဘောမကျလာချေသို့သောဥပောက်ကအစိုးရနဲ့နင်းနီကကမြို့တက်နေရင်လည်းဟုနပူနစာပြောလွန်းလွန်းသဖြင့်မြို့ပေါ်၌ရောင်းမီကွက်လက်မီလို့တနေရာကိုရှာဖွေပေးလိုက်ရသည်ဥပောက်သည်တောကအိမ်ကိုဖြတ်ခါမြို့ပြောင်းဆောက်လေသည်မြို့ပိုင်မြို့အုပ်ရုံးကပ်ပလိတ်စစ်တပ်အရေးကိုခိုးလုံးမှမအသက်ရှည်စည်းစိမ်အိုးအိမ်တည်မြဲမည်ဟုစိတ်ချလက်ချအနှင်ပြောင်းရွှေ့လာလေသည်ဥပောက်အိမ်၌သူစနီတော်ခါမှလွဲ၍တာသမီအချွေရန်တယောက်မှမရှိပေမြို့ပေါ်တွင်တက်နေသောလေသူ့အိမ်မှာတောကအိမ်အတိုင်းပင်ဖြစ်နေသည်အိမ်ကိုပြင်ထောင်သူမိုးသောမွန်အိမ်ပုံဆောက်ထားသည်အိမ်မတကားအပြင်ဖနှက်ချွန်၌တန်နိုင်များကာဆိုင်လျက်တန်နိုင်တကားတက်ထားသည်အိမ်ရှိမျက်နှာစာတန်နိုင်တွင်ခြေရင်းဘက်၌ထင်းပေါက်ချမ်းများပုံထားလေသည်ရေလဲလုံကြီးဟောင်းများကိုတန်တိုင်းတွင်ရော့ရော့အိုက်အိုက်ချီထားသည့်ကျိုးလန်း၌အစဉ်သဖြင့်တင်ထားသည်အိမ်ထဲ၌အိမ်တော်ပရိဘောကဆို၍ဘလို့ပစ္စည်းမျိုးမှမရှိပေအိမ်ရှိဆောင်မှအိမ်တော်ဖေးဒိုးချိုပေါက်အထိကျမ်းမြင်၌တင်နေသည့်ခြေရာကွက်များမှတပါဟင်းလင်းကြီးရှင်းနေသည်အိမ်ပြင်ခြံစည်းဥပက်လေ၌ရာဝင်အိုးကြီးများကိုမိုးရေလောင်းကမြေကြီးထဲ၌တဝက်မြုပ်ထားသည်အိမ်ရှိအတက်စင်လေကားဘေးတွင်ရေချိုးရန်ရေအိုးကြီးတအိုးချထားလျက်ရီအိုနာ၌တုံးတွေခင်းထားသည်တောကလူတွေသာအဝင်ထွက်များသောအိမ်ဖြစ်သည်တောစရိုက်တောသလိတောနေတောထိုင်တိုင်းမြို့ပေါ်တွင်နေထိုင်လေသည်ဒေါခမှာနေထွက်ကနေဝင်လက်ဖက်ရည်ချမ်းအိုးကိုမပြတ်အောင်စောင့်ထည့်ပေးရသည်တန်ကုန်းအစ်ထဲတွင်ကုန်းသည်ကုန်းရွက်မလျော့အောင်ဂရုစိုက်ရသည်တောကလေသမန်ဆိုင်လျင်ဧည့်သည်များကိုအချိန်ရှိရှိမရှိရှိထမင်းမဆားရကြသေးကရှိတာနှင့်ချက်ပြုတ်ခူးခတ်ကြွေးရသည်တောတွင်နေထိုင်ကြတော့ကမြို့လာရင်တဲဖို့စားဖို့အခက်ခဲရှိတဲ့အကြောင်းကိုနားလည်ကြသည့်အတိုင်းလာသမျှတောသပရိသတ်ကိုဖော်ဖော်ရွေ့ရွေ့ပြုစုသည်အားလက်လျင်စေးတောင်းရှိချကပြောင်းမှုလက်ကြီးများကိုတောင်စုပ်လောက်ထိုင်လိမ့်နေသည်မြို့ပေါ်၌အမှုကိစ္စအမတော်အကြီးကိစ္စအ
အယောင်းဝယ်ကိစ္စကိစ္စအမျိုးမျိုးနဲ့ဥပေါင်းအိမ်၌တောဥကြသည့်အခါအိမ်နီးပါးချင်းမျိုးနေမျိုးထိုင်များကတစ်စီတစ်ဆောင်ကဲခဲရအောင်လူဝင်လူထက်များနေလေသည်အိမ်ရှိတိုက်ခိုင်အိမ်မှတက်သားတန်းဖြင့်ခုံးလုပ်ထားသောပေါင်ကူးမှတိုက်ပန်းတို့ဖြင့်ပြေဖုံးနေသည်ထုံးဖြူတုပ်ထားသည့်လေကားအုပ်ပေါင်းနှစ်ဖက်တွင်အနှင်းအမြစ်စီတန်းချထားသောပန်းအိုးထဲမှကဏမာပန်းများသည်ဖြူဖြူဝဝငွားငွားဆွဲ့ဆွဲ့ပွင့်နေကြသည်ချမ်းမာသိပ်မကျဲလားတိုက်ရှိကမြေခွက်လက်လေးကိုအကန့်အလန့်များလှုပ်ရက်ရာသီပန်းများစိုက်ပျိုးထားသည်တန်ဆူးချိုးကာထားသည့်ခြံတိုင်းတွင်၌ခေါင်ရမ်းပန်းများတနည်းတညာပေါက်နေကြသည်အိမ်ရှိမျက်နှာစာတွင်စင်ဝင်ထုတ်၍ထားသည်အိမ်မိုးကိုစေးနေတုတ်ထားသဖြင့်ကြည့်၍ကောင်းသည်အပေါ်ထက်ပြင်းထောင်တွင်ရေနံရောင်ခက်ညုံညုံဖြစ်လျက်အောက်ထက်တိုက်ခန့်တွင်ဈေးဖြူတုတ်ထားလျာလမ်းထဲတွင်ထင်းထင်းကြီးပေါ်နေသည်အငိမ့်စားဝင်တော်မင်းနှင့်မင်္ဂတော်ကြီးမှာမိမိတို့တိုက်ရှိကမြေခွက်လက်ကိုဝယ်မီတကဲကဲချိန်နေရမှလက်လွတ်သွား၍တဖြစ်တောက်တောက်ဖြစ်နေကြသည်တောကလူတဲ့ဟုဝယ်သူကိုသတင်းကြားသည်ကပင်မလိုမုန်းထားဖြစ်နေလိုက်ကြသည်ပင်စင်ယူပြီးအေးအေးလူလူလယ်များကိုတီးစားချကာငွေတိုးချေးစားနေသောခေါင်းပုံဖြတ်လုပ်ငန်းမှာယခုခေတ်တွင်ရှေးတုန်းကလိုမဟန်တော့သဖြင့်တစ်ဖက်တစ်လမ်းဝင်ငွေရအောင်ဖဲဝိုင်းထောင်ထားသည်နေ့လယ်မွန်းတဲ့အချိန်၌ခစ်ဆန်ဆန်ဝတ်ထားသောမိမတို့ဦးသည်ခြံထဲသို့ဝင်သွားကအန်ဒီအန်ဒီဟုအပေါ်သို့မော့လျက်လှမ်းခေါ်နေလေသည်စင်ဝင်မတင်းပေါင်းမှမင်းကတော်ပေါ်လာကအောက်သို့ငုံကြည့်ပြီးမင်းကတော်ပါလားဟုအော်၍နှုတ်ဆက်လိုက်သည်လာမယ်လာမယ်မင်းကတော်ဟုဆက်အော်ပြောလေသည်ပြောရင်းဆိုရင်ပင်မင်းကတော်ကြီးသည်အပေါ်ထက်မှဆင်းလာလေသည်မောင်နီရဲ့ဟဲ့မဲတက်ဟုပါဇက်ကမင်းတန်စိုးတန်ဖြင့်ခေါ်ရင်းသူကိုယ်တိုင်ပင်ဘီလက်တန်ဆွဲတကားတော့ခက်ကာဆွဲဖွင့်ပေးလေသည်အမွေးဆုပ်ွားနဲ့တင်မောခွေးဖြူနှကောင်းကအပေါက်မှဝင်လာသည့်ဧည့်သည်အားစီးကြုံခုံဖက်ခုံတက်လုံနေကြရာဂျက်နော်ဂျက်ကီဟဲ့နေစမ်းပါအောင်ဟုဧည့်သည်ဤမန်မဲနေစမ်းများမှာတိုက်ပေါက်ဝါတွင်စူညံသွားလေသည်အိမ်ထဲတွင်ကားတက်သားလျှံကျင်းကလထိုင်များဝိုင်းကအလယ်၌စပွဲရှိသည်ခေါင်း၌အပွင့်ရိုက်ဖျောင်းပစိုးအပြားခင်းထားသည်ထိုနေရာမှလိုက်ကာကားထားသောနောက်တွင်ထမင်းစားရန်စပွဲကလထိုင်များချထားသည်အောက်ထပ်တွင်ခင်းချင်းပြင်ဆင်ထားသည့်ရေဒီယိုခုံစရေးစပွဲဗီဒီယိုစသည့်အိမ်တော်ပရိပေါ်ကားတို့ကပြောင်းလဲနေကြသည်အဲ့ဒီမှာအိမ်ထဲသို့လျှောက်လာရင်လိုက်ကနောက်သို့ကဲချီလိုက်သည်မလာကြသေးဘူးမင်းကတော်လေးရဲ့ထိုင်ပါအောင်ဟုမင်းကတော်ကြီးကဧကန်းနဲ့အရင်ထိုင်ခိုင်းလိုက်သည်နေ့လေကြောင်တောင်ကြီးအန်ဒီကလည်းတော့ခတ်ထားလိုက်တာကြောက်သလားအန်ဒီရဲ့မကြောက်လို့မဖြစ်ဘူးမင်းကတော်လေးရေဟောဟိုမှာကြည့်စမ်းပါဦးမင်းကတော်လေးမှာမင်းကတော်ကြီးမေးထိုးပြရသို့လှည့်ကြည့်လိုက်သည်သူတို့ထိုင်နေကြသောဧကန်းမှာဥပောက်တအိမ်လုံးကိုအတိုင်းသားမြင်ကြရသည်တန်တိုင်းများတွင်၌ကျမ်းမြင်ပေါ်တွင်ဝိုင်းဖွဲ့ကာနေကြသောတောတိုက်ကိုတွေ့မြင်ရသည်ကျောအောက်ကဘာမှမရှိဘဲကျမ်းမြင်ပေါ်ပိုးလူပက်လက်လဲလျက်တဲနေသူတွေလည်းရှိကြသည်ခေါင်းချင်းဆိုင်ကဒူးထောင်တင်းမြင်ခွေလျက်အကျန်းတော့ကွန်ဆာဝိုင်းဖွဲ့ပြီးစကားထိုင်ပြောနေကြသူများလည်းရှိ၏တောသားတွေမှာအချို့လဲကရုံးနှင့်အချို့လဲစပင်းရှိသည်ကရုံးသမားကဟောင်းနှွမ်းညီထွေသောတပတ်ကြီးပေါင်းထားသည်ရောင်ထုံးနှင့်လူတဲ့နေပရိစေတာအကြာလာပြီဖြစ်သောနေလျက်၍ဖြော့နေသည့်ပဝါနွမ်းနွမ်းရဲရဲကိုဖြစ်ကတဲ့ဆန်ပတ်ပေါင်းထားသည်သူတို့မှာတော့မှနေသလိုကိုတလုံးကြီးတော့မဟုတ်ကြသူတို့ကိုပေါ်၌အင်ကြီးဝတ်ထားသည်အင်ကြီးမှာမဲနေရည်နှင့်ဘယ်တော့မှမထီသွေးမိဘူးနှင့်လည်းတခါတရံမှမတိုက်ပဲရေနှင့်ပင်ဖွင့်ညက်ခါ600သောဖြင်းချမ်းအင်ကြီးများကိုဝတ်ထားကြသည်ခါဘော်ကပစိုးဆိုတာလဲညင်ညင်ထီထီအယောင်စင်းမထွက်အတီးတီးဝတ်စားလိုက်ကြပုံမှာပြောင်ပြောင်တက်တက်တယောက်တလေမှကြည့်၍မမြင်ချေသူတို့ပုံမှန်သဏ္ဍာန်များမှာမင်းကတော်များမျက်စိဖြင့်မဟုတ်ကာမှလွဲရောလူကောင်းတွေမှာဟုတ်ရဲ့လားဟုထင်မြင်နိုင်သည်မင်းကတော်လေးသည်မျက်မှောင်ကုတ်ကအကဲခတ်ကြည့်သလိုအတန်ကြာအောင်စိုက်ကြည့်နေလေသည်ဘဲနဲ့ဟာရီလည်းမသိပါဘူးမင်းကတော်ရဲ့တောကဟာရီကအခုမြို့မှာတိတ်များနေတယ်သူတို့ရုပ်တွေကြည့်စမ်းပါဦးစားစရာမရှိရင်လူမဲ့တတ်မဲ့ရုပ်တွေပဲဒီလမ်းတွေမှာဒီရင်ဆောက်ပြီးဒီလူတွေရောက်လာကလေးကတကားကိုတော့အမြဲစောင့်ပိတ်နေရတယ်ဒီရင်ကလူတွေဘာလို့နေတယ်လဲအန်ဒီမင်းကတော်လေးဒီသင်္ကာမကင်းကြည့်နေရင်မှလှဲ့မိလိုက်သည်ဘာလို့ကြမှန်းမသိဘူးမောင်နီကြားတာတော့တောမှာထနေတဲ့ဟာရီနဲ့အဆက်ဆက်ရှိတဲ့မြို့မစီပဲအိမ်ကြီးအိမ်ကောင်းတွေအရင်စီးမှကြောက်ရတယ်ကြားရတာမတတ်ကြ၍မင်းကတော်လေးမှထိုင်နေရင်အိမ်ကိုလှမ်းပူလိုက်သည်မြို့ပိုင်မင်းမှရုံတက်နေသည်အိမ်တွင်ကလေးများနှင့်အစီကံများထားပစ်ခဲ့၍စိတ်မချသလိုဖြစ်လာသည်တောမှာနေရတာမကောင်းပါဘူးအန်ဒီရဲ့အခုနေတော့ရန်ကုန်မြို့မှာနေရတာပဲအကောင်းဆုံးပဲမြို့ပိုင်မင်းကိုအလုတ်ထွက်ခိုင်းပြီးရန်ကုန်သာပြောင်းနေချင်တာပဲမင်းကတော်လေးဒီဘေးကင်းရာလောကနိဗ္ဗာန်ဖြစ်နေသောမြို့ရန်ကုန်ကိုတန်းတားလိုက်ပြီးဒီအိရှိရင်ကဥပောက်တို့မှာတောမှမြို့ပေါ်ဘာကြောင့်ပြောင်းလဲပုံကိုတော့အမှန်တကယ်မသိကြဥပောက်အိမ်ကိုကြည့်ကလမ်းဖြန့်ပြီးရန်ကုန်သာရွှေ့နေခြင်းစိတ်ပေါ်ပေါက်လာသည်မင်းကတော်ဆိုးကတော့
အထက်တန်းစားလူကုန်တန်တို့ကဆင်းရဲနှုံချမှုတို့ကိုမြင်ပူးကြပါ၏ဆင်းရဲငမ်းမှုချင်းကြောင့်အသွေးသားကင်းမဲ့ကဖြော့တော့တော့ဝါချင်းချင်းကြုံလီလီလူမျိုးတွေသာမြို့ပေါ်တွင်တွေ့နေကြမြင်နေကြဖြစ်လေသည်ထိုပုံစံအများစီဘေးအန္တရာယ်မပေးနိုင်မိမိတို့နှင့်ရှင်ကမော်ကြီးဝန်တော်လူစားမျိုးမဟုတ်မြင်းလင်းခေါင်းချရွေသော၎င်းဒူးတုံငုံရှိုးလိုသော၎င်းသို့မဟုတ်ဝေးဝေးသို့ပင်ဖယ်ရှောင်ပေးလိုသော၎င်းမန်မရှိအစိတ်မရှိပဲစိတ်ချရလေသည်ဆင်းရဲခြင်းကြောင့်ပင်ပန်းကြီးစွာအလုတ်ကျန်းလို့ရသဖြင့်ကြမ်းတမ်းတုတ်ခိုင်မဲတဲ့ကရုပ်ဆိုးကြီးတန်သောရုပ်ဆင်းတံမှာလူထက်တန်းစားလူကုန်တံများအဖို့ထိတ်လန့်စရာဖြစ်နေသည်ဖဲကစားရန်အိမ်မထွက်လာသောမင်းကတော်မှာတောသားများ၏ရုပ်လက္ခဏာကိုဝေဖန်ကြည့်ရှုရင်ကစားရန်စိတ်မပါတော့ပဲကြောက်ရွံ့ရွံ့ဖြစ်လာသည်အဒီရဲ့ဒီနေ့လာကြပါဦးမလားမလာရင်လည်းပြန်ကျင်နေအိမ်ရှိအိမ်ကိုလှမ်းကြည့်နေတော့မင်းကတော်ကြီးလည်းဖြက်ခနဲလေးကြီးကနေပါဦးမင်းကတော်ဘယ်နဲ့မဟုတ်တာလာကြမှာပေါ့ဟောဟူမှာဘိုးကတော်ဟုပြောပြောဆိုဆိုတကားထဖွင့်ပေးရပြန်သည်ဝိုင်းပြေအောင်တနာရီလောက်ထိုင်ဆောင်ကြရသည်တယောက်ပြီးတယောက်လူစုံရောက်လာကြသည်မင်းကတော်ဆိုးကတော်ပလဲကတော်များပင်ဆန်းဆတ်တထေးစိန်ပါဘူးများပင်ပါဝင်သောဝိုင်းကြီးဖြစ်လေသည်ဖဲဝိုင်းမဆခင်ကလူဆောင်ရင်တော်ချင်နေမြို့ချင်နေတွေကိုတိုင်းပြည်ကြီးပြတ်တော့မလို့ကြားသမျှတိသမျှအထိတ်တလန့်စုပြောနေကြသေးသည်အထူးသဖြင့်ဥပောက်အင်ကိုမန်နိုင်ထားကခင်မကောင်းကြောင်ခစ်ပြက်ကြောင်တရားမဲ့ကြောင်ကိုဖွဲ့နှဲ့ညှဉ်းညူနေကြလေသည်သို့တော်တခဏလောက်သာရင်ထဲ၌ထိတ်လိုက်ကြသည်ဖဲဝိုင်းစားတာနှင့်တစ်ချက်ထဲရင်ထဲတွင်ပော့သွားကြကခစ်ပြက်ကြီးကိုမေးလျက်ဟေးလာဝါလာစုညံကကစားနေကြသည်နေ၏လင်းရောင်သည်လုံလုံလျာလျာရုတ်သိမ်း၍သွားသည့်အခါတိုက်ခိုင်အင်ကြီးမှထွန်းညှိထားသောတံမီးအောင်တို့ကထိန်လင်းတောက်ပါလျက်ရှိသည်ရေဒီယိုပင်လာလိပြီတိုက်ခံအိမ်တွင်းမှဖွင့်လိုက်သောသေးစံသည်ငိမ့်ငိမ့်ညောင်ညောင်ထွက်၍လာသည်တောကလူများမှအတန်ကြာရသူလှမ်းကြည့်ကြလေသည်အချို့လည်းဖနှတ်ချွတ်တန်တိုင်းသားတို့တွားရက်ခါအာယုံဆိုင်ပြီးနားထောင်နေကြသည်နေတိုင်းပင်တောကလူများသည်မြေကြီးပေါက်ကြရ၏နေပူမိုးရွာမရှောင်ကျွဲနွားနှင့်ဖက်လျက်ဘွက်ထဲ၌ရုံးကြရသည်တနေ့သာလုပ်ငန်းပြီးသွားကြလျက်ဘာကြောင့်ပြီးခဲ့သည်ကိုမည်သူမှမသိတတ်ကြသူတို့အဖို့စားပြီးလောက်ကင်ပြီးလျင်ပင်အိပ်ပိုပင်ဖြစ်လေသည်လူရဲလို့ဖြစ်လာရတော့လဲနေစဉ်မြင်တွေ့နေရသည့်တောသဘာဝထက်ထူးထူးဆန်းဆန်းကြားမြင်သိရှိရသည်ကမရှိကိစ္စရှိ၍မြို့ကိုပင်ရောက်မှပင်မတွေ့ဘူးတာတွေတွေ့ရသည်မကြားဘူးတာတွေကြားကြရသည်ဖဲဝိုင်းကတိမ့်လေပြီဧည့်သည်တို့သည်အိမ်ပြန်ကြရန်အိမ်ပေါဝါသို့ထွက်လာကြရသည်အိမ်ပေါဝါကမထွက်ခင်မြင်းချင်းဆိုင်အိမ်မှမျက်စိကျွတ်မတက်ရက်ကြည့်နေကြသောတောသားအချို့အားတင်ငါမကင်းပြန်ကြည့်ကြသည်မင်းကတော်တွေအားလာရောက်ကြိုဆိုကြသောအရာရှိတစုသည်သူတို့အချင်းချင်းတီးတို့ပြောလျက်အိမ်ရှိအိမ်ကိုအရာရှိပြီပြီစူးစမ်းတွေ့တော်၍အရိပ်ကဲခတ်ကြည့်ကြသည်လူတွေစုနေတာကတော့စဉ်းစားစရာပဲတိုက်ပိုင်ကြီးကလေးလေးနက်နက်တွေးခေါ်ကြည့်သည့်မျက်နှာထားအမူအရာနှင့်ပြောဆိုသည်တယုံယုံနဲ့ဘယ်တော့မှလူမဆဲဘူးရှင်ဟုမင်းကတော်ကြီးကအဝေး၍ပြောသည်တတိဝရိယနဲ့နေပေါ့ဗျာကာလာကြီးကမကောင်းဘူးဒါပေမဲ့ကြောက်တူရှိသားပဲကြောက်စရာမရှိပါဘူးဥပောက်ကြီးမြို့ဆက်ဆံကြီးကပြောပါလောက်အောင်မရှိပေခေါင်းရင်အိမ်ချင်းအိမ်တို့ပင်ရောက်ဖူးပေါက်ဖူးပေါင်းတီကျွမ်းခင်မင်းခြင်းမရှိသေးပေအတိအကျွမ်းမိတ်ဖွဲ့၍ဥပောက်တွားလိုလဲလို့လဲဖြစ်မည်မဟုတ်ပေအေကန်းဆောင်ကလထိုင်တွင်စတိုင်ကြကြဝင်းထိုင်ကလာချသောကော်ဖီပကံကိုရေရင်ကြေးကြေးတဝက်လောက်တောက်ပြဖို့ကလည်းမတိတတ်စကားကိုပဲအချိုးမြပြောကဟန်ဘလိုထားကအရေးအကဲဘလိုနီးနဲ့နားလဲရမှာမြို့ဆန်မှုမြို့ရင်ကြီးမှုဘဲဟာဘဲရင်းမှန်းနားလဲမည်မဟုတ်ပေဧည့်သည်ရှိနေလျင်ထမင်းစားဖို့ရှိတော့လေဧည့်သည်မပြန်သေးသဖြင့်မစားဘဲနေရသည်ဘယ်လောက်စားနေနေဧည့်သည်မပြန်မချင်းအစာခံပြီးအောက်နေရသည်ဧည့်သည်ကိုထမင်းစားဖို့ခေါ်ရာခတ်သည်သို့မဟုတ်ပြောဖို့ရာရိုင်းသည်ဧည့်သည်ဆိုကထမင်းတွေးကြည့်လျင်တမင်တကာတတ်တတ်ဖိတ်ကြွေရသည်အလှပြင်ကြွေရသည်ဧည့်သည်ကလည်းအဝမစားရရင်ရင်ကြေးကြေးအလှသာစားရသည်ဟုသောမျိုးဆံမှုမျိုးရင်ကြေးမှုမျိုးစီကံများကိုဥပောက်မှာတီးဖို့တတ်ဖို့နားလေဖို့နေနေတော့သာကြားတော်မှကြားမှုမီမဟုတ်ချေနောက်ဘေးဆောင်ကခုံဝိုင်းကလေးကိုအိမ်ရှိသို့လိမ့်ထုတ်လာလျက်ထမင်းပွဲများပြင်ချပြီးထမင်းစားပါအောင်လာပါဗျာဟုဝမ်းသာအားရခေါ်ကရှိတာနဲ့ကျွေးနေလျင်ဟန်ပန်လုံးမနေပဲခေါ်တာနဲ့လက်ဆေးပြီးဝင်စားတတ်ကြတော့တော်သလိတော်စရိုက်တော်ကြတော့ဥပောက်ကမြို့နဲ့အထီကျွမ်းမဖွဲ့ခြင်းပဲအိမ်ထဲရင်ပင်ဖိုထိုးခြင်းထိုးဆေးချက်လျင်ချက်ခါအေးအေးဆေးဆေးနေလေသည်တော့ပါအောင်ကွာကြော်မောင်ရဒီစီချီစိတ်တိုင်းကြပဲကွာကျော်မောင်မှာဥပောက်တိုက်တွန်းလာ၍တစ်ခွက်ပြီးတစ်ခွက်မော့ချနေရတော့လေဥပောက်ပြောသလောက်မထီ၍မတောက်ချင်လာပဲအာနာပါနာမော့ချနေရသည်ဘယ်နဲ့လဲဟေ့ကျော်မောင်ပြင်းရလားကွာကျော်မောင်ဒီဥပောက်ကိုပြုံးပြုံးကြီးကြီးကခေါင်းခါပြလိုက်၏မဟုတ်တာကွာပြင်းပါသကောရှို့ကြည့်ပါလားတောက်မတောက်
ကျော်မောင်သည်အရက်ကြိုက်၏အရက်ကိုမတော့ဘဲတနည်းတလေမှမနေနိုင်ကျော်မောင်အရက်ကြိုက်တမှန်သည့်၍ဥပောက်ကကျော်မောင်အားခေါ်ကလက်စွမ်းပြနေလေသည်ဖိုးပေါ်တွင်ပေါင်းအိုးကြီးများအိုးကြီးအိုးငယ်ဆင့်တင်လျက်ဥပောက်မှချွေးတလုံးလုံးနှင့်ဆေးချက်နေလေသည်သူ့ဆေး၏အာနိသင်မှအစာကြေ၏ရင်ချောင်၏96ပါးယောဂါကင်းနိုင်၏ဆေး၏အရာသာမှပူပူခါခါဖြစ်လျက်အနက်မှာစိန်ထားပြီးမှအချင်းပေါက်လာလျင်အရေးကိုပြန်ပေါင်းပြီးအစီကိုယူရသောပေါင်းစည်းချက်စည်းဖြစ်သည်စီးနှံနှင့်အယောင်မှာအရက်နှံအယောင်တိုင်းထွက်ခါအရသာမှလည်းအရက်အရသာနှင့်မတိမ်မရင်ဖြစ်ပေ၏ကြုံမောင်မှာရှောက်သီးခြင်းဇာတိဖိုသည်တင့်မြင့်တိဝရဖြင့်မျက်စိအောက်တွင်ပေါင်းချက်နေပုံကိုမြင်ရ၍ဥပောက်၏အာယုဒီယာတက်ဆောင်စီကိုအရက်နှံဒန်းတူအထင်မကြီးနိုင်ပဲအရက်လောက်တက်တည်တကူမရှိဘူးဟုထင်၏မင်းရက်ကိုဖြတ်ပါကွာဒါသာစွန်တော့ပါဒါကဥပတ်မဖြစ်တဲ့ပြင်ကျမ်းမာကြီးကောင်းတယ်ကွဥပောက်ဒီအရသမားကိုသူ့ဆေးနဲ့ဖြတ်လျင်ပြတ်ရမည်ဟုထစ်ထစ်ချယုံကြည်နေသည်ပေါင်းချောင်အိုးထဲမှဥယေကိုခက်ခါတစ်ခွက်ပြီးတစ်ခွက်တိုက်နေလေသည်နောက်နောက်ကလေတင်လုံးဖြတ်သွားစဉ်ကဘုန်းကြီးတစ်ပါးထံမှအစင်းကြီးရကဒီဆေးနဲ့ပျောက်ကင်းချမ်းသာခဲ့သည်ဆေးကိုမပြတ်အောင်ချက်ခါအိုးနဲ့တဲတော့လေသည်ရင်နီသောမိတ်ဆွေတင်ကဟဝေဒနာစင်များအားသူ့ဆေးကိုဒါနပြုတတ်လေသည်ကျော်မောင်သည်ဆေးတောက်ရင်မြည်ရန်ကြော်ထားသည့်ကြော်သားကြော်များကိုအားရပါရဝါစားကဆေးကိုတော့အာသာပြေလောက်သဘောထားတောက်ရသည်စဘာသိမ့်ရန်တော်မစင်ရလျင်မြည်ရန်ကျော်မောင်နေတိုင်းရောက်လေသည်ဆေးချံဓာတ်ချံအကိတ်တများကိုနားထောင်၍မငီးနိုင်အောင်ဥပောက်ကဟောပြောပြသည်ဆေးချက်သည်နှင့်ကြုံလင်လဲမမူးမချင်းတိုက်လွတ်သည်ဖိုးဆွဲနေခိုက်ကြုံလျင်လဲသူ့တက်လုံးကလေးကိုကျော်မောင်အားရေနှင့်စိန်ကတိုက်လိုက်လေသည်ဥပောက်အိမ်၌တောပရိသတ်ထူနေတော့ကျော်မောင်ရောက်လာပါကဝိုင်းကောင်းကစီစီညံ့ညံ့ရှိနေတတ်သည်ဝိုင်းထဲတွင်ကျော်မောင်ကဥပောက်အားလက်ကုပ်ပေးလိုက်လျင်ဥပောက်သည်ကြမ်းကြီးကြမ်းငယ်ထဲမှဆက်မိသလိုအဆဖော်ကဆွပေးလိုက်သည်ပရိသတ်သည်အာပေါင်းအာရင်တန်တန်နှင့်အငင်းခုံပွားကုန်ကြသောအခါဥပောက်သည်ဘေးမှထိုင်လျင်အသာကြီးကပြုံးနေတတ်သည်ဒီထက်ဝိုင်းပိုဆူစေခြင်းသေး၍ကြုံမောင်ကဥပောက်အားတွင်တွင်လက်ကုပ်နေပြန်လျင်ဥပောက်သည်ပြုံးနေရမှတခွန်းတခွန်းဝင်ဝင်တို့ပေးသည်အသားများနီတက်လာအောင်နဖူးကြောကြီးများထောင်ထလာအောင်အော်ကြီးဟစ်ကျဲဖြစ်ကုန်ကြအောင်မထီတိအဆွားပေးနေသည်ဒီထဲတွင်သူမပါသလိုငိန်ချက်သာကောင်းလာကကြုံမောင်ကိုသူ့လက်ချက်မှန်သိအောင်ပြုံး၍ပြလျက်စိတ်စိတ်ငြိမ်နေတတ်သည်ကြုံမောင်မှာဥပောက်၏အမူအရာတွေကိုသဘောချနေတော်သည်မိမိနှင့်တတ်သူရွယ်သူမဟုတ်တော့လဲဥပောက်ကိုတန်တန်ဆွဲခင်မင်နေသည်နေရှိသေး၍အားလက်တိုင်းဥပောက်အိမ်၌အချိန်ဖြုံးလိုက်သည်တောဆင်းရမှပင်ဥပောက်အိမ်သို့မရောက်ပဲနေတော်သည်ကျော်မောင်တို့သွားပြီးစဘာချင်နေခိုက်ကြားလိုက်ရသောမကောင်းတဲ့မှာကျော်မောင်အမှုအခံပြင်းပွဲရာဖြစ်တော်သည်တံတား၌စိုက်ကတ်ထားသည့်တုံကင်းပေါ်တွင်ထိုင်ကအလုတ်ထဲတွင်စိတ်ဝင်စား၍မရအောင်ဖြစ်နေသည်ကူလီများသည်စဘာကြည့်ထဲမှစဘာများချင်ကတုံးသေးသို့တည်ယူနေကြသည်စဘာတောင်ကိုထမ်းကကူလီများကုန်းပေါင်ပေါ်သို့တက်လာကြသောအခါညွတ်၍ညွတ်၍သွားသောတံတားမှာကြည်ကြည်ထွက်နေသည့်ကြိတ်တန်ပွတ်တန်ထို့နောက်တန်တင်းဝန်းထဲသို့စဘာလောင်းထည့်လိုက်ကြသည့်အတန်များကအလုတ်ထဲတွင်စိတ်မရှိသောကျော်မောင်အားမလုတ်ချင်အောင်နားကြားပြင်းကပ်လာသည်ကျော်မောင်သည်တုံကင်းပေါ်မှဆင်းသွားကစဘာကြီးရှိ၌ဂရုကင်နေသောကူလီကောင်းကိုတွားမိပြန်သည်ဒီစတဲ့ဟာတေချာရဲ့လားပြောတဲ့သူကဘယ်သူလဲကျော်မောင်သည်မချေမချမ်းဖြစ်ကထပ်မေးလိုက်သည်ဟုတ်တယ်စေကြီးရဲ့ဖြူးစခန်းကကိုဘိုးဆိုင်တို့ပေါက်တူနဲ့ဈေးလာဝယ်ရင်ပြောသွားတာပဲကိုဘိုးဆိုင်ကသူ့ရောက်ဖာပဲဟာဒီတော့မှကြော်မောင်လည်းဟုတ်ပါပြီဟုငိုင်သွားလေသည်ဥပောက်အိမ်၌လက်နက်တွေဖွက်ထားသည်ဟုသတင်းရပလိတ်များတက်ရှာကြရမှစိန်ရင်အုံးများမိသွား၍အရက်ခိုးချက်မှုဖြင့်ဥပောက်အားရုံးတင်တရားဆွဲထားပြီးဟူသောကြားသိရသည့်သတင်းကရုံမားတန်ရာဖြစ်เสียမှရှိတော့ပဲစိတ်ထဲတွင်အောင့်တက်တက်ကြီးခံပြင်းနေလေသည်မြို့ပြောင်းကျင်လာတာအခုတော့ဘယ်နဲ့ရှိပါစေဟုကြော်မောင်စိတ်ထဲ၌တဖြည်းတောက်ရှိရင်အမှုအခြေအနေကိုသိနေခြင်းမိသည်မြို့သူပြန်ကျင်တော့လဲစဘာချိန်မပြီးသေး၍အောင့်အင်းနေရသည်ကျော်မောင်သည်စဘာများပေါင်တိုက်နေရာကသတိရလျင်ဖြစ်မှဖြစ်ရလေဥပောက်ရဲ့ဟုတောက်ခေါက်ကညီးသွားနေလေသည်အညီရှိလျင်ရင်အောင်တက်သည်အင်းစပတ်တော်မင်းပလိတ်တော်မင်းများကလည်းအနည်းနည်းနဲ့ခြောက်လန့်ဝါညစ်နေကြတော့မှကိုတွေးမိသည်အရက်မဟုတ်ပဲဆေးဖြစ်ကြောင်းမြည်များအကုန်ချခံကထုချေထုချေလိုင်စင်မရှိပဲချက်ရသလားဟုအစိုးရပြစ်ဒဏ်တင်ကထောင်တန်းများကြနေဦးမလားဟုစိတ်ပူနေသည်လက်နဲ့အရှာခံရသည့်ထက်အရက်ခိုးချက်သလိုဆွဆွဲခံရပုံမျိုးမှာတတတွင်ခေါင်းမထောင်ဝန်းအောင်ရှက်သွားမှကိုတွေးမိတိုင်းစိတ်မကောင်းဖြစ်မိသည်ကျော်မောင်မျိုးတို့ရောက်လာသည့်အခါထင်းသည့်အတိုင်းပင်ဥပောက်မှာအစိုးရအပြစ်ဒဏ်မတင်အောင်စွမ်းကုန်စူးစမ်းကာကွယ်နေရသည်ရှက်တာပါပဲကွာဟုကျော်မောင်ကိုပြောသည်ဥပောက်ဖို့အရှက်ထက်ဘယ်ဟာမှမကြီးကျယ်ချေ
နောက်နောက်ကအမဲတစားမစုံးထင်ပဲမြို့တန်နေကမှလှလာကြီးအရှက်ကွဲနေပြီသည်ရက်ရှည်လာများဆွဲဆင်နေသောအမှုမှာတော်တော်နဲ့မပြေးနိုင်ပဲရှည်သထက်ရှည်နေလေသည်ဓာတုဗေဒရုံတို့အစေးရင်များကိုတက်ခွဲကြည့်ရန်တင်ပို့ထားသေးသည်ဒီမှုမျိုးမှာပတ်စံကုံသောအမှုမျိုးဖြစ်ပေသည်ဥပောက်သည်လက်ရှိအင်္ဂလီကိုပေါင်နှံကအမှုအဖြစ်နေရသည်အမှုရှည်နေသဖြင့်မမြန်လွတ်ရအောင်ဆိုင်ရာဆိုင်ရာတို့အားငွေနှင့်လိုက်ကတော့ရသည်မှာစည်းစိမ်ပြုတ်သွားသည့်အထိဖြစ်ရလေသည်အမှုပြည်ဒီနာဥပောက်မှာပေါင်ထားသောအိမ်ကိုတဖြည်းဖြည်းပြန်မရွေးနိုင်တော့ပဲငွေရှင်လက်သို့ထိုးအပ်လိုက်ရလေသည်နောက်ဆုံး၌မြို့ဆောင်မြို့ဖျားကွင်းဆက်တွင်တဲသွားထိုးလျက်ဖြစ်သလိုနေကြရတော့သည်ဒုက္ခမှာမုံရောက်ရသည်ဥပောက်ကဒုက္ခအားစံထောင်းမုံညက်ကူညီလုပ်ပေးသည်ဥပောက်သည်ရှက်လွန်လွန်းသဖြင့်လူတွေ့သူတွေ့တဲမခံခြင်းပဲတဲကုတ်အတွင်း၌ပင်အချိန်ကုန်လွန်သည်ကြုံမောင်းတဲတဲသို့ဝင်ထိုင်သည့်အခါရခင်လိုစကားဆာမီပြောကရေရေမောမောနေခြင်းသည်သို့သောဥပောက်ကကြောက်ရွံ့လို့နေသက်သဖြင့်စိတ်ပြေလက်ပြောက်ဖြစ်အောင်ဘာမှမတတ်နိုင်ပဲရှိခဲ့သည်ကျုံပေါင်ကတစုံတစ်ခုပြောလိုက်သောအခါ၌သူကပြန်ဖြေခြင်းမှဖြေသည်နေပူလိုက်တာဟုကျုံပေါင်ကပြောသောအခါအင်းတဲ့ပူတယ်စသဖြင့်ပြန်ပြောစင်ပေသည်သို့သောထိုးစုံမပြောဘဲငုတ်တုတ်ကြီးသာနေလေသည်ကျုံပေါင်မေးခွန်းထူးခြင်းမှအနှောက်ယှက်ပေးခြင်းပင်ဖြစ်နေလေသည်ကျုံပေါင်ကမေးခွန်းတွေတတိတန်းကြီးမရမကမေးမြန်းနေသောအခါ၌ဥပောက်အဖြေများမှတခွန်းတက်တခွန်းတိုတောင်းပြတ်တောက်နေလေသည်ဥပောက်စိတ်ထဲ၌မြည်များလောက်ဆက်ဆုပ်ထိခိုက်မနေရပုံကိုမြင်ရတိုင်းကြော်မောင်သည်ထိခိုက်သွားရသည်ကြော်မောင်သည်ရှေးချောင်းနောက်ချောင်းများကိုမပြောမိရန်အထူးစင်ကျင်သည်တခါတည်းရန်ဥပောက်ကိုပဲစကားမပြောမိပဲဒေါခနှင့်သာပြောဆိုပြီးပြန်ထလာသည်ဒေါခမရှိခိုက်တနည်းဥပောက်တဲသို့ကြော်မောင်ရောက်သွားသည်ဥပောက်သည်နှုတ်လဲမဆက်ခံရှိကကွင်းမြင်ဘက်သို့ငေးမှိုင်နေသည်ကြော်မောင်သည်ငြင်းငြိမ်မနေနိုင်ပဲပတ်စံသုံးစရာရှိရဲ့လားဥပောက်ဟုမေးလိုက်သည်ဥပောက်သည်အပြေမပေးပဲတဲရှိကလေခင်းများကိုသာငေးကြည့်နေလေသည်။နေရောင်မှာရှုခင်းသမျိုးဖြစ်နေသည်။ကံသင်းများဝိုင်းရံထားသောလေပွက်ကလေးများမှာမျက်စိတစုံတည်ရှိလေသည်။နောက်ဖေးတန်းမှလူများသည်ကံသင်းပေါ်တွင်လျှောက်ကာမြို့ဘက်သို့တွားနေကြသည်။အားလုံးပင်စိတ်ငြိမ်လျက်ရှိပေသည်။ငါမမေးနဲ့ကြော်မောင်းမဲခမေးကြည့်ထိုနေ့ကစ၍ငွေရေးချေးရေးနှင့်ပတ်သက်၍ဥပောက်အားမမေးမမြန်းဝင်ပဲတက်နိုင်လျင်ဒေါခလက်ထဲသို့လေးငါးချက်တွားပေးလိုက်သည်။ဥပောက်သည်ဒေါခထဲ့ကြွေးတာနှင့်စားသည်ဒေါခအလုတ်ကိုကူညီလုပ်ပေးသည်ဘာလို့ခြင်းလဲဘာစားခြင်းလဲတခေါမှပြောခတ်မရပတ်စံရှိမရှိဘယ်တော့မှလည်းမမေးတော့ဒေါခမုံရောင်းထွက်သွားလျင်တဲတဲတွင်ငုတ်တုတ်ကြီးထိုင်ချမ်းရစ်ခဲ့သည်မြို့နောက်ဖေးဥပောက်တဲကအရက်ပလင်းတွင်ဖမ်းသွားတယ်ဤသတင်းကမြို့ပေါ်တွင်သူပြောငါပြောဖြစ်လောက်အောင်အရေးပါသောသတင်းမျိုးမဟုတ်တော့ပေပြင်တော်ရင်နှင့်နေစဉ်တုန်းကလိုသူတိငါတိရန်သတင်းတန်ဖိုးလည်းမရှိသေးဖိန်းစားကစော်သမားပိုင်ရက်ကွက်ကထွက်ပေါ်လာသောတားမြင့်ညောင်းညသတင်းသာဖြစ်သည်ကျော်မောင်မှာထိုသတင်းကိုနှစုံနှစ်ဖြားကြားသိရ၍စိတ်မကောင်းခြင်းဖြစ်ကာသတင်းမေးရန်နေအိမ်မှထွက်ခဲ့သည်တောဘက်သို့တွားနေရခြင်းကြောင့်ဥပောက်တဲသို့မရောက်တာကြာ၍နေပြီးဒေါခမမာနေမှအဲ့ရတဲ့ကမထနိုင်မှန်းသိ၍ဒေါခကိုပျောက်စေခြင်းလားသည်နှင့်အာယုဒီကဆေးကိုပြန်ချက်ပြန်ပြီးထင်းနေဟုတွေးတော့ကလမ်းလျှောက်လာရင်နောက်ကအဖြစ်ပြက်များကိုသတိပြန်ရမိတော့သည်လမ်းတွင်ဥပောက်နှင့်တွားဆုံမိကြသည်မြင်မြင်ချင်းပင်ကျော်မောင်ကအဖြစ်မှဖြစ်ရလေဗျာအမှုပဲနဲ့တော့ဟုတ်တရင်မေးခြင်းဖြစ်လေသည်မိမိအားပြုံးကြည့်နေသဖြင့်မစင်းစားတတ်အောင်ဖြစ်သွားသည်ကြော်မောင်အံ့အားတင်သွားမှန်းသိ၍ဥပောက်ကမြင်တဲ့ဘိုးတက်လိုက်တော့လဲပြောင်ချောချောမြင်တဲ့ဘေးမှာမယုံသိမ့်မဲ့ရှိသေးသည်ခမရဆေးချက်ပြန်ပြီလားဥပောက်ကိုအကဲခတ်ရင်ကြော်မောင်ကအတက်တည်သလိုမေးလိုက်သည်ဥပောက်ဤမျက်နှာတစ်ပြင်လုံးပြုံးကျင်တိုင်းပြုံးသွားသောအမှုရာကိုမြင်မြန်သည်နှင်းမှတပါဥပောက်ထံမှအဖြေကိုမကြားရဓာတ်ရိုက်သလားဆောင်းခဲ့ပလားကြော်မောင်ကထပ်မေးပြန်သည်ဥပောက်သည်တွယ်ကောလျက်ရှိသောနှခမ်းမွေးကိုအထက်သို့ပင့်လျက်သွားများပွင့်လာကသူ၏အယောင်တောက်ပသောမျိုးလုံးကြီးဖြင့်ခေါင်းငိတ်လိုက်သည်ဥပောက်၏မထုံတတ်သေးအမူအရာကိုအားမလို့အားမရကြီးဖြစ်ကဘလောက်တော်ဟုကျော်မောင်ကထပ်မေးပြန်သည်30ဥပောက်၏အတန်းမှအနည်းငယ်ကျယ်သည်ဒီငွေဆောင်ခဲ့ရသဖြင့်ဘယ်လောက်မှအရေးမကြီးသလိုလဲတွေးရသည်ကျော်မောင်မှမျက်နှာပြတ်သွားလေသည်ဥပောက်တို့လက်ထဲတွင်ငွေ30ဝေး၍9ချက်30ကိုပင်ကင်နိုင်မည်မဟုတ်သည့်အတွက်နားထဲတွင်နှင်းဆင်းသွားသည်ဒီငွေဘယ်ကရနိုင်တယ်လဲသူ့စိတ်ဒီအမျိုးမျိုးတွေ့ဤထင်မြင်ချက်အမျိုးမျိုးဒီခေါင်းတဲသို့ဝင်လာကြသည်ဥပောက်အားဆက်၍မေးရန်ရုတ်တရက်ခတ်နေသည်သို့သောနောက်ဆုံးတွင်ဘာပဲဖြစ်ဖြစ်မေးလိုက်မည်ဟုဟန်ပြင်ကဥပောက်အားမျက်မှောင်ကုပ်ကြည့်လိုက်သည်ကြော်မောင်မှမမေးရခင်ဥပောက်ကအရင်စပြောလိုက်သည်ငါဟာဆေးပလင်းမဟုတ်ဘူးကွကစော်ပလင်းတွေကြော်မောင်ဒီပါဇက်အဟောင်းသားဖြစ်ကအော်ခြင်းမကအံ့ဩသွားလေသည်ဖျားဥပောက်ခမရအရချက်ရောင်းနေလားဒါဖြင့်ခမရကျော်မောင်ပါဇက်မှာလှုပ်ခနဲလျှောက်ပြောပြီးမှဥပောက်ဤမျက်နှာမှာနှလုံးသားမဟန်အသွင်ပေါ်ပေါက်ခါမခံခြင်းချင်းစိတ်ဆောင်ထားခြင်းတို့ကိုလည်းဖော်ပြနေသောကြောင့်ဆက်ပြောဖို့ပင်ခတ်သွားသည်ငါကလားကွာကျော်မောင်အရက်ချက်ရောက်မှာ
မင်းတို့အစိုးရပေးတဲ့ကောင်းကျိုးပေါ့ဥပောက်ဆိုလိုခြင်းဒီအသေးပဲကိုရုတ်တရက်နားမလည်နိုင်ပြီပဲတလုံးချင်းဘူဖြည်းဖြည်းလေးလေးကြီးပြောပြနေသည်ကိုမနှဲမနှဲဆောင်ဆိုင်နားဆွင့်နေရသည်အရင်ဖြစ်ခဲ့ပြီးတဲ့အမှုကြီးနဲ့အမာယုကငါ့မှာအကူတက်ထိမပြောက်သေးဘူးကွနောက်တုန်းကအရက်ခိုးချက်တဲ့ဆိုတဲ့နာမည်ပြဟာလဲကူတက်ထိရှိတုံးပဲကွဒီနေ့တို့တဲကိုပလိတ်တယောက်ပေါက်လာတယ်ဘယ်သူကများလက်ထောက်ချလိုက်တယ်လဲညှို့လိုက်တယ်လဲမဆိုနိုင်ပါဘူးသူပြောတာကလည်းနားထောင်စမ်းပါဦးခမားကြုတ်ခိုင်းတာလုပ်ရမယ်တဲ့ပတ်စံလဲရမယ်တဲ့ခမားလဲဘာမှမဖြစ်စေရဘူးတဲ့ဘာများလဲကွာကြော်မောင်ကဖြတ်မိလိုက်သည်အေးငါကလည်းဘာများလဲဗျာလို့မေးကြည့်လိုက်တော့ငါတဲမှာကစော်ပလင်းတွေလာထားပြီးအရက်ရှာတဲ့အနေနဲ့သူတို့ကလာဖမ်းမတယ်ကွာပြီးတော့ဟေးရုံးတင်ပြီးတရားဆွဲတဲ့အခါအမှုစစ်တုံးရုံးစင်းရုံးတက်စစ်တနည်းသုံးချက်ငါကိုပေးမတဲ့ငါကချက်ပါတယ်လို့ဝန်ခံလို့ရုံးမင်းကဒဏ်ချရင်သူတို့ကဒဏ်ငွေဆောင်ဖို့ပေးမယ်တဲ့ကြော်မောင်ဒီများစွာအံ့ဩလျက်ရှိသည်ထူးဆန်းလာပါကလားဟုပြောလေ၏ထိုအခါဥပောက်ကငါလည်းထူးဆန်းလာပါကလားလို့အောက်မေ့ပြီးဘာဖြစ်လို့ဒီလိုလုပ်ရတာလဲလို့မေးကြည့်ရတယ်အဲ့ဒီတော့တလုံးချင်းစောင့်နားထောင်နေရသည်ကိုကြာသည်ထင်၍ကျော်မောင်ကအဲ့ဒီတော့ဟုထောက်ပေးလိုက်လေသည်ကျော်မောင်သည်လမ်းပေါ်တွင်ရပ်နေကြသည်ကိုပင်သတိမရတော့ဘဲတည်ကျင်ကြားကျင်သည်သောသာကြီးမားနေပေသည်ရေမျိုးအင်စပက်တော်ကငါလိုဟာမျိုးကိုရှာခိုင်းတဲ့သူ့ဝန်တော်ကအမှုရှာမပေးနိုင်လို့အလုပ်ပေါ်ဆရတယ်အမှုမရှာနိုင်ဘူးဆိုပြီးထုချေလွာတောင်းနေတော့အလုပ်ပြုတ်မှာဆိုးတာကြောင့်အမှုကိုရှာတင်ရဝယ်တင်ရတဲ့ကွာသူတို့ဥပဒေကတလကိုအောက်တန်း၄မြို့လောက်ရအောင်ရှာမယ်တဲ့အဲ့ဒီတော့အမှုရှာဖို့တောဆင်းဖို့ဆိုတာလဲအခုနေခါရင်မျိုးအင်စပက်တော်မင်းတော်ဆင်းပြီးအမှုဖမ်းဖို့နေနေသာသာမြို့အပြင်တို့နေတဲ့ကွင်းဆက်တောင်ရှောက်ဝင်တာမဟုတ်တော့သူတို့မှာဥပဒေအတိုင်းအမှုကိုအဲ့လိုပဲဆင်တင်ရတယ်ဟိကျော်မောင်သည်ဆက်စုပ်ဖွယ်အများကိုကြားခြင်းကြောင့်နှလုံးနာမိကရင်မျိုးပလိတ်ကိုချင်းချင်းဖြင့်ဥပောက်ကိုမဲလိုက်လေသည်သူတို့ကဒံငွေမဆိုင်ခင်ခမားထောင်ကျသွားတော့ဘယ်နဲ့လုပ်ရမလဲခမားမို့ဗျာသူတို့ကိုယ်တိုင်ကိုယ်ရောက်လာပြောတာငါကမလုံနိုင်ဘူးပြောရဲမလားသူတို့ကိုယ်တိုင်လာပြောရဲသားနဲ့ငါကမလုံနိုင်ဘူးညင်းလိုက်ရင်ငါ့ကိုအမှုရှာတော့ဘယ်နဲ့လုံအောင်မလဲငါကမြို့ထဲမှာနေထွက်ကနေဝင်တနေကုန်တအိမ်ကြီးတအိမ်ထင်းလျှောက်ခွဲနေရမဲခါကအဲ့ရကထနိုင်တာမဟုတ်ဘူးဖိန်ပြဖန်ပလင်းထောင်ဖန်မှုအလွယ်ကလေးရယ်ပလင်းသွားထောင်ပြီးငါ့ကိုတရားဆွဲတော့ဘောတို့လိုကုန်းကောက်ဆရာမရှိတဲ့အကောင်မျိုးကဘာနဲ့တရားတွေ့မလဲဥပောက်ဒီရှေ့ဆက်ကမပြောတော့ဘဲနာကြီးသည့်အလျောက်ငင်ငင်သက်သက်ကြီးဖြစ်သွားသည်ကျော်မောင်ဒီဥပောက်ကိုတွေ့တွေ့ဝဝေကြီးစိုက်ကြည့်နေရင်ရင်တွင်းဝယ်အောင့်သက်သက်ဖြစ်နေသည်ဥပောက်ဒီသူ၏နီးရဲလာသောမျိုးလုံးမျိုးကြီးများကိုကျော်မောင်အပေါ်တွင်စူးစိုက်နေလေသည်ငကိုချိုသည့်သူမျက်နှာကိုမဲမဲချင်းချင်းပြုံးရထားသည်အိုမင်းမဆွမ်းနဲ့ရိုရွင်းသောကိုပေါ်၌ကြမ်းတမ်းလာသည့်အဝတ်စုံမှာညက်ပတ်ပေးချမ်းနေသည်ဖြစ်ပြနေလိုက်သည့်ယုံမှာပျက်စီးမဲ့လူစင်းရဲတယောက်မကတော့ဘဲလမ်းပေါ်ကသံတောင်းစားဘိန်းစားယုံပေါက်နေလေသည်ယုံမင်းသည်ဒီလိုယုံစင်းသဏ္ဍာန်မျိုးကိုထူးထူးထွေထွေစစ်စရာကြောစရာမလိုဘဲလွယ်လင့်တကူဖြင့်ပင်ဒဏ်ငွေရိုက်လွှတ်လိုက်လေတော့သည်ကြုံမောင်သည်မခံမရနိုင်အောင်ဖြစ်မိသည်မချီမနှက်လည်းဖြစ်မိသည်သူသည်အမှန်အဖြစ်ဘဲရာကိုမချီမနှက်ဖြစ်ရမှမစင်းစားဘဲမချီမနှက်ဖြစ်ခြင်းကိုဒီနည်းနဲ့ဖော်ပြလိုက်လိမ့်စီအေးဗျာအခုလိုတော့ခွေးမသားတွေကိုငွေဆောင်ပေးရတာပဲကျေးဇူးတင်ရအောင်မလို့ပဲဒင်းတို့အိတ်ထဲက၄50တော့ချောသွားမှာပေါ့ဥပောက်အားတူတက်နိုင်သည်ဒီနည်းနှစ်သိမ့်လိုက်ခါလမ်းတောင်ကညက်ပတ်နေသည်ဆိုင်ဆိုင်နေသို့ဆွဲခေါ်သွားလိမ့်စီဆိုင်မှာလက်ဖက်ရည်ဆိုင်ဖြစ်သည်ဟောင်းတွန်းပေမဲနေသည်ဆိုင်တွင်လက်ဖက်ရည်အပြင်ခောက်ဆွဲလဲရနိုင်သည်ချောင်းကြကြနေရာကိုရွေးချယ်လျက်ထိုင်ကြကကြုံမောင်ဒီခောက်ဆွဲနေပကံမှားလိုက်သည်ခောက်ဆွဲပကံများခုံပေါ်ရောက်လာသောအခါကျော်မောင်ကစပွဲကုံကိုလက်ညှိုးနှင့်ခောက်ခါလက်သချောင်းထောက်လျက်ဟေးပေါက်ဖို့ဒါပဲပြောလိုက်သည်အရက်ပလင်းလာချပေးသည်ခါတိုင်းဆိုလျင်ကျော်မောင်သည်အရက်ကိုငှဲ့ကာတောက်စားပြီးထသွားသည်အရက်ပလင်းကိုမြင်လိုက်လျင်ပင်စိတ်ထဲ၌တမျိုးတမီမယိုးမယွာဖြစ်လာကတရုတ်ကိုရှာရှည်လိုက်လေသည်ဟေးပေါက်ဖို့မင်းဒီအရက်ရောင်းတာလိုင်စင်ခံရသလားတရုတ်မှာကျော်မောင်အနာသို့လာရက်ကဖောက်တယ်ဖြစ်နေသောကျော်မောင်ကိုပြုံးကာကြည့်လျက်ဘယ်ရှိမလဲမရှိဘူးကျော်မောင်ကအရက်ကိုငှဲ့ချရင်တရုတ်မျက်နှာကိုမော့ကြည့်ကထပ်မေးလိုက်ပြန်သည်ဥပောက်လည်းခောက်ဆွဲကိုသာငုံ၍စားနေသည်မဖမ်းဘူးလားပေါ့ဖော်ရဘယ်ဖမ်းမလဲဆရာကြီးမဖမ်းအောင်လုပ်ရတာပေါ့ဆိုင်ကမြို့ဆုံမြို့သားမှာတိတ်ရောင်းရတာမဟုတ်ဘူးဆိုင်မှာဒါမရှိရင်ဒီပြင်ဟာတွေမရောင်းရလို့ထားရတာရောင်းမကောင်းဘူးအားကြီးရှုံးတယ်ခုနကပဲရင်မျိုးအင်စပက်တော်လာတယ်ဒီလရောင်းမကောင်းဘူးငွေ60ပဲယူပါလို့တောင်းပန်ပြီးပေးလိုက်ရတယ်ဆရာကြီးကျော်မောင်နဲ့ဥပောက်တီတယောက်မျက်နှာတယောက်အပြိုင်သူကြည့်လိုက်မိသည်ထို့နောက်အပြိုင်သူလည်းအတန်ထွက်သွားကြလေသည်ဟာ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 ဟုတ်ကဲ့ပါအခုဖတ်ပြပေးသွားခဲ့တဲ့ဝတ္ထုတိုလေးကတော့ဆ ्याम ဂျာနေကျော်မမလေးရေးသားခဲ့တဲ့ဇာရိတမန္တိုင်းဆိုတဲ့ဝတ္ထုလေးပဲဖြစ်ပါတယ်ဒ
ဒီဝတ္ထုတို့လေးကိုသဘောကျနှစ်သက်လိမ့်မယ်လို့မျှော်လင့်မိပါတယ်။ကျွန်တော်တို့ Pudins Audio Channel လေးကနေပြီးတော့နေ့တိုင်းဒီပါဗီဒီယိုတစ်ပုတ်ချင်းစီတင်ပေးနေတာမလို့ကျွန်တော်တို့ရဲ့ Pudins Audio Channel လေးကို Like and Subscribe လုပ်သွားပေးဖို့မမေ့ပါနဲ့နော်။အဆုံးထိနားတော်တာဆင်ပေးကြတဲ့အတွက်အားလုံးကိုပဲကျေးဇူးအထူးတင်ရှိပါတယ်ခင်ဗျာ။